因为这张高层比他的肯进嘛，肯进所以高层比他了吧。ကျွန်တော်တို့မနေ့က NUG အစိုးရကနေပြီးတော့တော်လှန်ရေးကြီးညာလိုက်တာပေါ့ပြည်သူတော်လှန်ရေးနေ့ကိုကြီးညာလိုက်ပြီးတဲ့အချိန်မှာအခုနိုင်ငံကအခင်းချင်းတွေစတင်ပါပြီအားလုံးသိကြတဲ့အတိုင်းပဲတရင်ဌာနတွေကတော့တရင်မျိုးစုံတင်ပြပေးတာပေါ့ UK မှာရှိတဲ့မြန်မာအဖွဲ့ကလည်းဒီမြန်မာ UK တိုင်းရောကလည်းတရင်ထုတ်ပြန်နေ RFA ကလည်းအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကို NUG ရဲ့မနေ့ကကြေညာချက်နဲ့ပတ်သက်ပြီးဘယ်လိုသဘောထားရှိလဲဆိုပြီးမေးကြတယ်သူတို့ထင်နေတာကနိုင်ငံကအခင်းချင်းကအပြည့်မလဲဆိုတာကိုသူတို့ကမေးကြတာပေါ့ကျွန်တော်မင်းရပြောပြသားလေကျွန်တော်တို့ NUG အစိုးရကကျွန်တော်တို့နိုင်ငံသူနိုင်ငံသားများကိုကာကွယ်ပေးဖို့အတွက်အစိုးရတည်းရဲ့တာဝန်ဝတ္တရားများကိုထမ်းဆောင်လိုက်တာသူနိုင်ငံသူနိုင်ငံသားများကိုကာကွယ်မပေးနိုင်ပဲဖမ်းကြည့်သလိုဖမ်းလုချင်သလိုလုကျွန်ပိုင်ရှင်ကြီးများရဲ့ရန်တရားများလက်ပတ်အဲ့ဒီကျွန်ပိုင်ရှင်ကြီးများရန်တရားကပြည်သူတွေကိုလုချင်တာလုအဲ့ဒီကျွန်ပိုင်ရှင်ကြီးများရန်တရားမှာလုနေတဲ့လူတွေကလည်းသူတို့ကိုသူတို့ပြည်သူဝန်ထမ်းနိုင်ငံဝန်ထမ်းဆိုပြီးထင်နေကြတလွဲထင်နေကြတာအဲ့လိုတလွဲထင်နေခဲ့တဲ့အတွက်လည်းနိုင်ငံမှာနှစ်ပေါင်း90ကျွန်ပိုင်ရှင်ကြီးများနဲ့ကျွန်ကြီးကျွန်ငယ်များနဲ့စနစ်ကြီးရတည်ရှိနေတာအဲ့ဒါကိုတနိုင်ငံလုံးကိုခွဲခြားပြလိုက်တာကျွန်ပိုင်ရှင်ကြီးများနဲ့ကျွန်ကြီးကျွန်ငယ်များကတသက်ပြည်သူအစိုးရနဲ့ပြည်သူတွေလူလားနေတဲ့ရန်တရားကတသက်ဆိုတာခွဲခြားပြလိုက်တာပြောချင်တာကကျွန်ပိုင်ရှင်ကြီးများကသူတို့ကသူတို့ဒီနိုင်ငံတော်ကိုဟိုက်ဂျက်လုပ်ထားတာပေါ့သိမ့်ပိုက်ထားပြီးတော့နိုင်ငံဝန်ထမ်းတွေရန်တရားကိုပါသူတို့ကသိမ့်ပိုက်ထားပြီးတော့မသိရင်နိုင်ငံအတွက်ပဲလှုပ်ပေးနေသလိုလိုပြည်သူအတွက်ပဲလှုပ်ပေးနေသလိုနဲ့ဟန်ဆောင်ပြောဆိုနေတာနှစ်ပေါင်း90ရှိပြီအဲ့ဒါကိုခွဲခဲချာချာကျွန်တော်တို့ soft power အနေနဲ့ခွဲခြားပြလိုက်တာမနေ့က energy အစိုးရကကြေညာထားတဲ့အတိုင်းပဲဝန်ထမ်းများအလုံးရုံတက်ခြင်းကိုတားမြစ်လိုက်တာအဲ့ဒီစကားရဲ့အတိတ်ပဲနောက်ကွယ်မှာဆလဘီရုံတက်နေတဲ့လူများသည်ကျွန်ပိုင်ရှင်ကြီးများရဲ့ဘက်တော်သားများနဲ့ပြည်သူများရဲ့ဆန္ဒကိုဆန့်ကျင်ပြီးကျွန်ပိုင်ရှင်ကြီးများကိုအသက်သွင်းနေတယ်ဆိုတာကိုရှင်းရှင်းလင်းလင်းခွဲခြားပြလိုက်တာဆိုလိုချင်တာကနိုင်ငံမှာမမျိုးပဲရှိတယ်ပြည်သူတွေလူလားတွေနဲ့ဆန္ဒနဲ့ပြည်သူတွေဖြစ်ချင်တဲ့ဘဝပြည်သူတွေဖန်တီးချင်တဲ့ဘဝပြည်သူနေခြင်းတဲ့ဘဝကိုဖန်တီးပို့စူးစမ်းနေတဲ့သူနဲ့အဲ့ဒီပြည်သူတွေဆန္ဒတွေကိုဖျက်ဆီးဖို့စူးစမ်းနေတဲ့ဟန်ဆောင်ထားသောကျွန်ပိုင်ရှင်ကြီးများနဲ့ကျွန်ပိုင်ရှင်ကြီးများရဲ့အပေါင်းပါများပြောချင်တာကတဖွဲ့တယ်ဆိုတာကိုရှင်းရှင်းလင်းလင်းခြားပြလိုက်တာပဲဒီနေရာမှာနိုင်ငံကအခင်းကျင်းနေနဲ့ကုလသမဂ္ဂပဋိညာအရာတရုတ်နိုင်ငံရုရှားနိုင်ငံတစ်ချိန်လုံးပြောနေတဲ့စကားလေးအချုပ်ချာအာဏာပိုင်တစ်ခုရဲ့ပြည်တွင်းရေးကိုဝင်ရောက်မဆွတ်ဖက်ပါနဲ့မှန်တာပေါ့အဲ့တော့မြန်မာနိုင်ငံရဲ့ပြည်တွင်းရေးကိုမြန်မာနိုင်ငံသူနိုင်ငံသားများနဲ့မြန်မာနိုင်ငံသူနိုင်ငံသားများရဲ့ဆန္ဒအရဖြည့်ရှင်းတဲ့ကိစ္စမှာသူတို့လည်းဝင်ရောက်မဆွတ်ဖက်နဲ့အနောက်နိုင်ငံများကလည်းအဲ့ဒီမူဝါဒကိုကိုင်နာပြီးသားဝင်ရောက်ဆွဲဖက်မှာမဟုတ်ဘူးပြောချင်တာကအခုမှတိုင်းရေးတမန်ရေးစစ်ပွဲတကယ်စတာ UK နိုင်ငံကလည်းပြောထားပြီးသား US နိုင်ငံကလည်းပြောထားပြီးသား
ပြည်သူတွေကိုအကြမ်းဖက်တာတွေမလုပ်ပါနဲ့ဖမ်းဆီးထားတဲ့လူတွေအားလုံးပြန်လှုပ်ပေးပြည်သူတွေရွေးချယ်ထားတဲ့အစိုးရကိုအာဏာပြန်ပေးခေါင်းဆောင်များအားလုံးပြန်လှုပ်ပေးဆွေးနွေးကြအဲ့ဒါပြောထားတာခုနှစ်လရှိနေပြီအဲ့ဒီပြောထားတဲ့စကားကိုနားမထောင်တာကဘာလို့လဲအဲ့ဒီပြောထားတဲ့စကားများကိုစန့်ကျင်ပြီးတနေ့တခြားဖန်ဆီးနေတာကဘာလို့လဲအဲ့ဒီပြောထားတဲ့စကားများကိုစန့်ကျင်ပြီးတနေ့တခြားနိုင်ငံတော်ကိုရေရှည်အုပ်ချုပ်ဖို့အတွက်စီမံကိန်းတွေယထာလမ်းစီမံကိန်းတွေစာချုပ်စာတမ်းတွေချုပ်ပြီးစီးပွားရေးစီမံကိန်းတွေပြည်လုံးနေတာကဘာလို့လဲအဲ့ဒီစကားများကိုစန့်ကျင်ပြီးနိုင်ငံတော်ကိုစစ်ရေးပြည့်စုံဖို့အတွက်စစ်လက်နက်ပစ္စည်းများကိုရုရှားနိုင်ငံတောင်းဝင်နေတာဘာလို့လဲအဲ့ဒီစကားများကိုစန့်ကျင်ပြီးတရုတ်နိုင်ငံနဲ့ပူးပေါင်းကမြန်မာနိုင်ငံကိုရေရှည်အုပ်ချုပ်ဖို့ကြိုးစားနေတာဘာလို့လဲပြီးတော့အဲ့ဒီစကားများကိုစန့်ကျင်ပြီးနိုင်ငံတကာကတောင်းဆိုနေသူများကိုစန့်ကျင်ပြီးပြည်သူတွေကိုစစ်ကြညာနေတာကဘာလို့လဲကျွန်ပိုင်ရှင်ကြီးများလေအဲ့တော့ပြောချင်တာကမိမိမှာအင်အားရှိတယ်ဆိုပြီးတော့အင်အားရှိတဲ့လူကပြောတဲ့စကားများဒီအလုံးအမှန်ဆိုပြီးတော့လုတ်ခဲ့တာနှစ်ခွန်20ရှိပြီပြောချင်တာကနိုင်ငံတကာကငြင်းချမ်းဖြည့်ရှင်းခြင်းနဲ့မှန်ပါတယ်ဖြည့်ရှင်းပါဒါပေမဲ့ဖြည့်အဲ့ဒီငြင်းချမ်းဖြည့်ရှင်းမှုတောင်းဆိုနေတဲ့အချိန်မှာပြည်တွင်းမှာရှိတဲ့နိုင်ငံသူနိုင်ငံသားများဖန်စီခံရတယ်အသက်ပြခံရတယ်ဖွက်ပြေးနေရတယ်နတ်မုံခေါင်းပါနေတယ်အဲ့ဒါလေးကိုမစုတ်မပုတ်ဒေါ်လာ50လောက်ဒုတိယမဟုတ်ဒေါ်လာ50လောက်ဒုတိယမဟုတ်ဒေါ်လာ100လောက်အာဆီယံနိုင်ငံကလာပေးပြီးလူသားချင်းကူညီပဲဆိုပြီးတော့ပြောချင်တာကကားအက်ဆီဒန့်တစ်ခုဖြစ်တယ်ပဲဆိုပါစို့ကားမောင်းတဲ့လူကရန်ငါပြီမူရပြီးတော့အက်ဆီဒန့်ဖြစ်သွားတဲ့အချိန်မှာသေဆုံးတဲ့လူကိုဗမာငွေ3000လာပေးလိုက်တာနဲ့ပြီးလဲသွားရောလားဤသဘောတရားပဲလေသူတို့ကငင်းငင်းစွာဖြည့်ရှင်းကြပါငင်းငင်းစွာဖြည့်ရှင်းကြပါပြီးတဲ့ခါကျတော့အမှန်တကယ်ဖမ်းဆီးနေတဲ့လူတွေအမှန်တကယ်တိုက်ပွဲကိုမတရားလုပ်နေတဲ့လူတွေကိုသူတို့ကသဆွေးနွေးပြီးတဲ့ခါကျတော့ခံရတဲ့လူတွေကိုမစုံမဖို့ပတ်စံလေးလာပေးမစုံမဖို့စေဝါလေးပေးပြီးတော့ဘလို့ပဲဖြည့်ရှင်းကြတော့မှာလားအဲ့တော့သူတို့ပြောတဲ့အတိုင်းပဲနိုင်ငံကတန်ရေးတမန်ရေးရပြည်တွင်းကြီးကိုဝင်ရမဆွဲဖက်ဘူးဘယ်သူ့ရဲ့အကြံပေးပြန်ငါတို့လက်မခံဘူးပဋိပက္ခကိုငြင်းငြမ်းဖြည့်ရှင်းမယ်နိုင်ငံကြီးဒိုင်လော့နဲ့တွားမယ်စွတ်ပါဝန်နဲ့တွားမယ်လို့ပြောတာဘာမှမထူးဆန်းဘူးလေပြောချင်တာကကျွန်တော်နိုင်ငံကြီးကိစ္စကျွန်တော်တို့ပြည်တွင်းကြီးကိစ္စကိုကျွန်တော်တို့ဘာလို့လို့ဘသူကမှကန့်ကွက်ပိုင်ခွင့်မရှိဘူးလို့တော့အင်္ဂလိပ်ရဲ့အင်ဒီမှာမိတ်ဆွေနှစ်ယောက်ရန်ဖြစ်နေကြတယ်ဆိုပါစို့တို့မင်းမိရက်ကွက်ထဲမှာမိမိနဲ့ပတ်သက်တဲ့သူငယ်ချင်းနှစ်ယောက်ရန်ဖြစ်နေကြတယ်ဆိုပါစို့ဟဲ့မင်းတို့တွေထိုးကြထိုးကြမင်းတို့တေးအောင်ထိုးကြလို့ဘသူကပြောမှလဲကျေယူလေးပဲလीဖြည့်ရှင်းပေးခြင်းတဲ့လူဟာအဲ့လိုမလုပ်ကြနဲ့အဲ့လိုမလုပ်ကြနဲ့ဝင်ရောက်ဝေရောက်ဆွဲမယ်ဟန်တာမယ်အမေတို့အေးဆေးပြောကြလေကွာမင်းတို့စကားနဲ့ပြောကြဆိုကြလေကွာ။ဟောမထိုးတဲ့လူကလည်းမထိုးနဲ့ဒီဘက်ကလူကလည်းပြန်မထိုးနဲ့ဒီလိုပဲပြန်ပြေးမှာပဲ။ဒါသည်နိုင်ငံတကာတန်ရေးတမန်ကြီးပဲ။ဒါပေမဲ့အဲ့ဒါကိုပွားတဲ့လူတွေကအမေရိကန်မထောက်ခံတော့ဘူး၊ UK ကမထောက်ခံတော့ဘူး။သူတို့အလုပ်ဒီထောက်ခံခြင်းအားပေးခြင်းမဟုတ်ဘူး။သူတို့အလုပ်ဒီပြန်ပြေးမယ့်ကိစ္စ။ဒေချာတာတစ်ခုကသူတို့ပြောနေတဲ့စကားကိုသူတို့ယက်တီထားတဲ့ယက်တီချက်ဒီမြန်မာနိုင်ငံကိုဒီမိုကရေစီပြန်ပေးမြန်မာနိုင်ငံပြည်သူများကိုမဖိနှိပ်နဲ့ပြောတာကိုနားမထောင်တာကဘာလို့လဲအဖြေကရှင်းရှင်းလေးပဲပြောချင်တဲ့စကားကအဖြေကရှင်းရှင်းလေးပဲမဖြစ်ပါဘူးဂျာကန်စစ်ပွဲလုံးဝမဖြစ်ပါဘူးအမေရိကန်လည်းမလာပါဘူးတရုတ်လည်းမလာပါဘူးကျွန်တော်တို့ပြဿနာကျွန်တော်တို့ကိုယ့်ကိုဖြေရှင်းရမှာဘယ်သူမှမြန်မာနိုင်ငံမှာလာပြီးတော့သူတို့အရေးအတွက်လာရောက်မတိုက်ခိုက်ပါဘူးပြောချင်တာကတရုတ်လက်လာမတိုက်ဘူးအမေရိကန်လက်လာမတိုက်ဘူးအမေရိကန်နဲ့တရုတ်ကလည်းမြန်မာနိုင်ငံကိုအကြောင်းပြပြီးစစ်လက်လာမှဖြစ်ဘူးသူတို့ဖြစ်ချင်းသူတို့ဒဲပြီးတော့ဖြစ်မှာသူတို့ဖြစ်ချင်းထိုင်ဝမ်မှာတိုက်တတ်တိုက်မှာ
အမေရိကန်တရုတ်ကိုတရိုက်တိုက်မှာတရုတ်ကလည်းအမေရိကန်တရိုက်တိုက်မှာဒါပေမဲ့ကမ္ဘာနိုင်ငံကြီးများစဉ်းစားဖို့တော့မှလည်းမစဉ်းစားဘူးမြန်မာနိုင်ငံအရေးကြောက်လေတရုတ်နဲ့အမေရိကန်စစ်မဖြစ်ဘူးအမေရိကန်နဲ့ရုရှားစစ်မဖြစ်ဘူးပြောချင်တာကသူတို့ရက်တည်နေတဲ့ stand point ကိုကျွန်တော်ပြောချင်တာဘယ်သူမှမိမိရက်ကွက်ထဲမှာတရုတ်တယောက်ထိုးတာကိုနှစ်ယောက်လုံးဘယ်သူမှပြမပေးဘူးလူသိရှင်ကြနောက်ကွယ်မှာတမျိုးပေါ့ကုလသမဂ္ဂအခင်းချင်းဆိုတာဘယ်သူမှဒါမျိုးကိစ္စတွေကိုပြမပေးဘူးကုလသမဂ္ဂမှာကျွန်တော်ပြောပြသနော်အမေရိကန်နိုင်ငံနဲ့အနောက်နိုင်ငံများကရက်တီပုံကသူတို့နိုင်ငံကိုလာရောက်တိုက်ခိုက်တယ်သူတို့နိုင်ငံမှာ NDA ရှိတယ်ဆိုရယ်လုံခြုံရေးရှုထောင့်နဲ့စဉ်းစားတဲ့ခါပြီးစဉ်းစားပြီးစီးရီးယားကိုတိုက်တာတို့အီရတ်ကိုတိုက်တာတို့လစ်ဗျာကိုတိုက်တာတို့အာဖဂန်ကိုတိုက်တာတို့ဖြစ်တာမြန်မာနိုင်ငံကဘယ်သူမှအမေရိကန်နိုင်ငံကိုတွားရောက်ပြီးချိန်ချောင်းနေတာမရှိဘူးအဲ့ဒီကိစ္စတော့သူတို့စိတ်လည်းမဝင်စားဘူးပြောချင်တာကတို့တော့သူတို့ရက်တည်နေတဲ့ဒီမိုစီစနစ်ဖြစ်တဲ့အတွက်ဒီမိုစီဘက်တော်သားများကတော့သူတို့အမြဲတမ်းရက်တည်တယ်ဒါပေမဲ့ဘယ်သူမှစစ်ပွဲတစ်ခုဖြစ်လာရင်စစ်ပွဲတစ်ခုမှဖြစ်ရမယ်ဒီနောက်ဆက်တွဲဆိုဂျိုများအတွက်ဘယ်သူမှမြောက်ပေးမှာမဟုတ်ဘူးပြောချင်တာကကံကံရှင်များကကိုကြမှာကိုဖန်တီးမှာဖြစ်တော့ကံကံရှင်များကဆုံးဖြတ်တာကိုသူတို့ကထောက်ခံမှာနောက်ကွယ်နေအားပေးမှာဆပ်ပတ်လုပ်မှာဒါပဲရှိတယ်ဒါပေမဲ့အချင်းချင်းထိုးကြပါတတ်ကြပါလို့ဘယ်သူမှမမြောက်ပေးဘူးသိကြတာတကူကသတိထားကြည့်တရုတ်နဲ့ရုရှားလည်းနောက်ကွယ်မှာပဲပြောတာအရှိမမပြောဘူးပြောလို့လည်းမရဘူးဒါနိုင်ငံတွေကတန်ရေးတမန်ရေးဒါကြောင့် UK နိုင်ငံကပြောတာအငြိမ်းချမ်းရေးကိုအားပေးတယ်အာဆီယံဘွားတာကိုအားပေးတယ်ထူးနီကောင် US ကလည်းပြောမှာပဲကနေဒါကလည်းပြောမှာပဲ EU ကလည်းဒါပဲပြောမှာပဲဒါပေမဲ့သိကြတာတကူကသူတို့ပြောတဲ့စကားများကိုလည်းတစ်ဖက်ကကျောင်းပိုင်ချင်းကြီးကနားမမထောင်တော့သူတို့တည်ပြီးသားအဲ့ဒီချိန်မှာပြောချင်တာကမြန်မာနိုင်ငံသားများရဲ့ကံကြမ္မာကိုမြန်မာနိုင်ငံသားများရဲ့အနာဂတ်ကိုမြန်မာနိုင်ငံသားများဖြစ်ချင်တဲ့ဘဝကိုမြန်မာနိုင်ငံမှာရှိတဲ့မြန်မာနိုင်ငံသူနိုင်ငံသားများဆုံးဖြတ်တာကိုဘယ်သူမှဝေဖန်လို့မရဘူးပြောချင်တာကအမေရိကန်ကသူ့နိုင်ငံရဲ့လုံခြုံရေးကိုလာရောက်ထိခိုက်တဲ့အတွက် 9/11 ဖြစ်လာတဲ့အတွက်အာဖဂန်ကိုတွားရောက်သိမ်းပယ်တာဘယ်သူမှဘာမှပြောလို့မရဘူးဒါသူ့အကြောင်းပြချင်းနဲ့ပူသွားတာသူ့နိုင်ငံရဲ့လုံခြုံရေးကျွန်တော်နိုင်ငံရဲ့လုံခြုံရေးရလဲကျွန်တော်တို့နိုင်ငံသူနိုင်ငံသားများကိုခံစားနေရတဲ့အသက်အိုးအိမ်စီးစင်ကိုကာကွယ်ဖို့အတွက်ကျွန်တော်တို့ NGO အစိုးရပြည်သူများဖွဲ့ထားတဲ့အစိုးရကဆုံးဖြတ်တာကိုဘယ်သူမှလာတားလို့မရဘူးဆိုလိုချင်တာကတာတန်ရေးတမန်ကြီးပဲပြောချင်တာကတရုတ်မင်းလည်းရှိမတူနဲ့ငါတို့လည်းရှိမတူဘူးလူသိရှင်ကြပြောတာမင်းတို့အနောက်ကွယ်ကအပေးရင်ငါတို့လည်းအနောက်ကွယ်ကအပေးမယ်။မင်းတို့အရှိကလာရင်ငါတို့လည်းအရှိကလာမယ်။ဆိုလိုချင်တာကအဲ့ဒါတန်ရေးတမန်ကြီးပဲ။ဘယ်သူကမှရန်ဖြစ်ကြပါစစ်တိုက်ကြပါလို့ဘယ်နိုင်ငံမှတရားဝင်တိုက်တွန်းခွင့်လည်းမရှိဘူး။ Moral obligation ရာစိတ်ပိုင်းဆိုင်ရာသူတို့ရဲ့တာဝန်ယူမှုရာလည်းဘယ်သူကလည်းတိုက်တွန်းမှလည်းမဟုတ်ဘူး။တိုက်တွန်းလို့လည်းမရဘူး။အဲ့ဒါလူကျင့်ဝင်ပဲ။နိုင်ငံကြီးရဲ့ကျင့်ဝင်ပဲ။တန်ရေးတမန်ကြီးကျင့်ဝင်ပဲ။ဆိုလိုချင်တာကအခုပြောနေတဲ့ကိစ္စများသည်ဒါတန်ရေးတမန်ရေးပြည့်ရတယ်အရာကကျွန်တော်တို့ခေါင်းထဲကိုထည့်စရာမလိုဘူးပြောချင်တာကကျွန်တော်တို့ပြည်သူတွေဆုံးဖြတ်ထားတယ်ကျွန်တော်တို့အစိုးရဆုံးဖြတ်ထားတယ်အဲ့ဒီတိုင်ကျွန်တော်တို့နိုင်ငံအနေထားကိုကျွန်တော်တို့အသိဆုံးပြောချင်တာကကျွန်တော်တို့ဘာမှကိုယ်မှအင်အားမရှိဘူးဆိုရင်သူတို့ကလှုပ်ချင်တာလှုပ်နေတာသူတို့အင်အားရှိတဲ့အတွက်သူတို့လှုပ်ချင်တာအကိုအမှန်လို့ပဲထင်သွားပြီးအဲ့ဒီသူတို့အင်အားအောက်မှာလှုပ်နေတဲ့နိုင်ငံဝန်ထမ်းများကအစားနိုင်ငံအတွက်ပြည်သူများပြည်သူအတွက်ပဲလှုပ်ပြီးနေတဲ့အောင်ရောင်သူတို့ကိုသူတို့ရသင်းစိတ်ဖြည်တွေလုပ်နေကြတာအမှန်ကသူတို့ဒီအဲ့ဒီကျွန်ပိုင်ရှင်ကြီးများသက်ဆိုးရှည်ဖို့အတွက်ပြည်သူများကိုကျွန်ပိုင်ရှင်ကြီးများနဲ့အတူဖိနှိပ်တဲ့ရန်တရားဖြစ်နေတဲ့ကျွန်ကြီးကျွန်ငယ်များဆိုတာသူတို့ကိုသူတို့သက်ဆိုးလို့ပြောမယ်ရသင်းစိတ်ဖြည်လုပ်နေကြတာအဲ့ဒါကို NGO အစိုးရကမနေ့ကရှစ်ရှစ်လင်းလင်းထုတ်ပြလိုက်တာပြောချင်တာကမြန်မာနိုင်ငံမှာကျွန်တော်တို့ဒီလူချင်းတဲ့ဒီမိုကရေစီပြန်လည်ရရှိဖို့အတွက်ဖက်ဒရယ်ရရှိဖို့အတွက်ကျွန်ပိုင်ရှင်ကြီးများနဲ့ကျွန်ပိုင်ရှင်ကြီးများကရန်တရားဖိစိတ်မှုရန်တရားတွေရှိနေသေးရမရဘူးဆိုတာကိုပြည်သူများကိုရှင်းရှင်းလင်းလင်းချပြလိုက်တာရှင်းရှင်းလင်းလင်းချပြလိုက်တာဆိုလိုချင်တာကမိမိကိုမိမိနိုင်ငံဝန်တိုင်းပြည်သူအတွက်လုပ်ပေးနေတာလို့ကိုရသင်းစိတ်ဖြည်လုပ်နေတဲ့သူများကိုNUG အစိုးရကရှင်းရှင်းလင်းလင်းခြားပြလိုက်တယ်
အသင်တို့ဒီပြည်သူတွေလုံနေတာမဟုတ်ဘူးအသင်တို့ဒီကိုတက်မွန်းကြောက်ကိုကိုလုံနေရင်းနဲ့ကျွန်ပိုင်ရှင်ကြီးပြရဲ့ကျွန်ကြီးကျွန်ငယ်ဖြစ်ပြီးမြန်မာနိုင်ငံမှာဖိနှိပ်တဲ့ရန်တရားကျွန်ပိုင်ရှင်စနစ်သက်ဆိုးရှည်အောင်လုပ်နေတဲ့ကျွန်ပိုင်ရှင်ကြီးများနဲ့အလူတူလိုပါအပေါင်းပါမှဖြစ်တာဆိုတာကိုရှင်းရှင်းလင်းလင်းချပြလိုက်တာဆိုလိုချင်တာကကျွန်တော်တို့ဒီအန်ယူဂျီဆိုရသည်သူ့နိုင်ငံသူနိုင်ငံသားများကိုကာကွယ်ဖို့အတွက်သူ့မှာအင်အားရှိဖို့လိုအပ်တယ်ကျွန်ပိုင်ရှင်ကြီးများလည်းသူ့ကျွန်ကြီးကျွန်ငယ်များကိုကာကွယ်ဖို့အတွက်သူ့မှာရန်ရည်တစ်ခုရှိပြီးအင်အားတစ်ခုရှိပြီးအကျဉ်းကြီးကျွန်ငယ်များကိုကာကွယ်ပေးတယ်အထူးအခွင့်အရေးတွေပေးတယ်နိုင်ငံမှာ VIP တွေဖြစ်တယ်စီးပွားရေးအခွင့်အရေးတွေရတယ်သူတို့ရဲ့အသက်တွေကိုကာကွယ်ပေးတယ်အခုဆိုရင်သူတို့ passport တွေနဲ့သွားကြည့်နေတဲ့နိုင်ငံကိုသွားလို့ရတယ်ဒီနေ့ဆိုရင်လေပြိုင်တစ်စီးပစီးထွက်နေတယ်ထိုးနည်းလေးကောင်းမယ်ကျွန်တော်တို့နိုင်ငံသူနိုင်ငံသားများလည်းအဲ့ဒီအခွင့်အရေးရဖို့အတွက်ကျွန်တော်တို့မှအင်အားရှိဖို့လိုပါတယ်အဲ့ဒီအတွက် NUG အစိုးရကသူ့မှာအင်အားရှိကြောင်းအင်အားကိုတည်ဆောက်တော်မယ်ဖြစ်ကြောင်းတရားဝင်ဆိုတော့ပြောဆိုတာပြောချင်တာကအတင်တို့ရှစ်ဆက်ပြီးတော့မဖြစ်ချင်ဘူးဆိုရင်ကျွန်တော်ပြောသလိုအတင်တို့အတင်တို့ယူထားသောနိုင်ငံတော်အုပ်ချုပ်ရေးဒီအတင်တို့နဲ့မဆိုင်ဘူးဖြစ်တဲ့အတွက်အန်ယူဂျီအစိုးရကိုအမြန်ဆုံးပြန်အားလိုက်အေးစစ်စစ်ဒီမူဒီစနစ်အစ်စ်ကိုဖန်တီးမယ်ဒီမူဒီစနစ်အစ်စ်ကလည်း2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ဖန်တီးလို့မရဘူးလက်တွေ့ပြထားပြီးပြီ15နှစ်အတွင်းမှာအတင်တို့ကိုယ်တိုင်ဂရိမတည်ဘူးအတင်တို့ရဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရအတင်တို့ဒီအချိန်မီအခုလိုလုံနိုင်တဲ့အတွက်ကျွန်တော်တို့ဒီ Federal Democracy နဲ့ Federal ဖွဲ့စည်းပုံအရပဲမြန်မာနိုင်ငံကိုချီတက်မှာဖြစ်တဲ့အတွက်အတင်တို့ဒီငြိမ်းချမ်းရေးစကားပြောခြင်းနဲ့ဆိုရင်အတင်တို့ဒီဆွေးနွေးခြင်းနဲ့ဆိုရင်အကောင်းဆုံးအဖြေပြီးလက်နဲ့ချပါပြည်သူများထံလက်နဲ့ချပါပြည်သူကိုတောင်းပန်ပါအန်ယူဂျီအစိုးရကိုအာဏာပြန်အပ်ပါအေးအေးဆေးဆေးအယက်သားဘဝနဲ့နေပါတို့ဒီမဟုတ်အတင်တို့သွားခြင်းနဲ့နေရာကိုသွားလို့ရပြီတိုက်တဲ့နိုင်ငံမှာသွားနေလို့ရပါတယ်တို့မှာပတ်စံလည်းရှိပါတယ်တရုတ်မှာသွားနေမလားရုရှားမှာသွားနေမလားတို့ဒီမဟုတ်မြန်မာနိုင်ငံမှာအေးအေးဆေးနေလို့ရပါကျွန်တော်တို့ NUG အစိုးရနဲ့ပြည်သူများကတော့သူလုံးစရာရှိတာဆက်လုပ်မှာပဲ။လုံးစရာရှိတာကပါလေ။ပြည်သူကမှရန်လိုခြင်းမဟုတ်ဘူး။ကိုကိုကိုခုခံကာကွယ်မှာ။မြန်မာနိုင်ငံသူနိုင်ငံသားများကိုမတရားလုပ်နေတဲ့ကျွန်ပိုင်ရှင်ကြီးများရန်ကနေသူတို့ရဲ့ကျွန်ကြီးကျွန်ငယ်များရန်ကနေကာကွယ်တော့မှာ။အပြေရတာပဲ။ပြောချင်တာကသူ့နိုင်ငံမှာသူ့နိုင်ငံသားတွေရဲ့စန္ဒနဲ့ဖြစ်လာတဲ့ကိစ္စကိုဘသူကမှဘာမှလုပ်ပြီးလို့မရဘူး။မှန်တာပေါ့။အရင်တော့ရှိခဲ့တဲ့အခက်အဆက်ဆက်ကတော်လိုင်းသမားများပြည်သူ့ဘက်တော်သားများဒီယနေ့လမ်းကိုမရွေးနိုင်ဘူး။ရွေးဖို့လည်းအင်အားမရှိခဲ့ဘူး။အဲ့ဒီအတွက်တကဘာလုံးကဘာမှဝင်ပြောပေးလို့မရဘူး။ပြောချင်တာက1988မှာ1962ခုနှစ်မှာယနေ့ NUG ကဲ့သို့ပြည်သူ့အစိုးရကနေကောက်ကွယ်ဝင်ကြီးဌာနဖွဲ့ပြီးယနေ့ကဲ့သို့ခုခံတော်လိုင်းရေးစစ်ကိုမစင်နွှဲလာတဲ့အခါမှာအမေရိကန်အနောက်နိုင်ငံ EU နိုင်ငံများကဘာမှလုပ်ပြီးလို့မရခဲ့ဘူးမြန်မာနိုင်ငံကမှမဆတော့ပြည်သူတွေကမှမဆတော့အဲ့ဒီချိန်မှာရှိတဲ့ဒီမိုကရေစီဘက်တော်သားများကမဆတဲ့ခါကျတော့သူတို့ကလာပြီးတော့စစ်တပ်ကြီးနဲ့လာတိုက်ပြီးလို့မရဘူးပြောချင်တာကမြန်မာနိုင်ငံပြည်သူပြည်သားများကစလုံးမှသူတို့ကဝင်ပါလို့ရမှာဒါဆိုရင်တစ်ဖက်ကကောကျုပ်ပိုင်ရှင်ကြီးများကစလုံးထားတယ်လीကျုပ်ပိုင်ရှင်ကြီးများကပြည်သူတွေကိုဖိနှိပ်ထားတယ်။ကျုပ်မကြီးများကျုပ်ကြီးကျုံငံများကိုမွေးထားတယ်။အဲ့ဒီတော့ဘာဖြစ်မလဲသူတို့လူတဲ့လက်နဲ့အထောက်ပံ့နေစီးပွားရေးအထောက်ပံ့နေကိုသူတို့ဘက်ကရုရှားတရုတ်ကပေးတယ်လीကျွန်တော်တို့ဘက်ကလူတွေကဘာမှမမဆဘဲနဲ့ကျွန်တော်တို့ဘက်ကအမေရိကန်နဲ့တရုတ်အမေရိကန် UK EU ကဘာဝင်လုပ်ပြီးလို့ရမှာလဲဒါကြောင့်ကျွန်တော်တို့ဒီအနှစ်80လုံးအမြဲတမ်းအရှုံးတန်နေရလဲခဲ့တာအခုမှကျွန်တော်တို့ NUG အစိုးရသည်မှန်ကန်သောလမ်းကြောင်းနဲ့မှန်ကန်သောခေါင်းဆောင်မှုများအောက်ကနေအန်ယူဂျီဆိုရမှာတိုင်းရင်းသားတွေဥဆောင်နေတာပါအဲ့တော့မှန်ကန်သောဥဆောင်မှုအောက်ကနေကျွန်တော်တို့အခုလိုစလိုက်တဲ့အခါကျမှနိုင်ငံတကာကတန်ရေးတမန်ရေးပြည်ရဲ့များနဲ့ကျွန်တော်တို့ကိုကူညီပေးလို့ရမှာပေါ့ကျွန်တော်တို့ကိုယ်တိုင်ကကာကွယ်ရေးတပ်မတော်မဖွဲ့ဘဲနဲ့ဘယ်သူကလက်နက်ထုတ်ပေးလို့ရမှာလဲ
ကျွန်တော်တို့ကကိုယ်တိုင်ကကာကွယ်ရေးတပ်မတော်မဖွဲ့ပဲနဲ့ဘသူကနီးပညာပေးလို့ရမှာလဲအဖြေကရှင်းရှင်းလေးပဲတို့တော့နိုင်ငံနိုင်ငံကတန်ရေးတမန်ရေးမှာတော့ရှေ့မှာတော့ပေါ်တင်ဘသူမှမပြောဘူးဒါအရစကားနဲ့ပြောရင်ဒီလိုပဲအားပေးပါလေအောင်နိုင်ငံရေးဆွေးနွေးကြပါထောက်ခံပါလေလုပ်ပြပါမယ်ဒီလိုပဲပြောမယ်ပြီးတော့နှစ်ဖက်လုံးပြောမယ်အမေရိကန်ကလည်းပြောမယ်တရုတ်ကလည်းပြောမယ်မေတို့လည်းဝင်မစွမ်းနဲ့ငါတို့လည်းဝင်မစွမ်းဘူးမေတို့လည်းမြန်မာနိုင်ငံကြီးလာမရှုံးနဲ့သူတို့ကသူရှုံးရှင်းမစေငါတို့လည်းသူတို့ကသူရှင်းရှင်းမစေပြီးတော့နောက်ကွယ်မှာမေတို့ပြီးရင်ငါတို့လည်းပြီးမှာပဲအဲ့ဒါကပ္ပတန်ကြီးတမန်ကြီးပဲဆိုလိုချင်တာကကျွန်တော်တို့လုံနေတာတကူမှမမှားဘူးအဖြေကရှင်းရှင်းလေးပဲအဖြေကဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့လုံနေတာဘာသူမှမမှားဘူးပြောချင်တာကလူတိုင်းသည်ကိုစန္ဒာနဲ့ကိုဖြစ်နေကြတာအဖြေကရှင်းရှင်းလေး PDF ကလေးငယ်များသည်သူတို့စန္ဒာနဲ့သူတို့ဖြစ်နေတာ PDF ကလေးငယ်များသည်ဥ PDF မှာရှိတဲ့ကလေးငယ်များစန္ဒာပြနေတဲ့လူများဘသူရဲ့သဘောစန္ဒာမှာဘသူရဲ့တွန်းအားပေးမှုနဲ့မှဖြစ်နေတာမဟုတ်ဘူးပြောချင်တာကဘသူကဘသူကိုပို့လိုက်စီဘသူကဘသူကိုဖန်တီးစီမဟုတ်ဘူးလူတိုင်းသူစန္ဒာနဲ့သူဖြစ်နေတာအသက်ဆက်ရှင်တပြည်ပြည်တဲ့လူတိုင်းအရွယ်ရောက်တဲ့လူတိုင်းတော်တော်ဆုံးဖြတ်နေတာကျွန်တော်တို့ပြောခြင်းမပြောခြင်းနဲ့လည်းမဆိုင်ဘူးကျွန်မရှင်ကြီးများကကန့်ကွက်ခြင်းမကန့်ကွက်ခြင်းနဲ့လည်းမဆိုင်ဘူးအမေရိကန်ကပြောခြင်းမပြောခြင်းနဲ့လည်းမဆိုင်ဘူးတရုတ်ကပေးခြင်းမပေးခြင်းနဲ့လည်းမဆိုင်ဘူးအမှန်တကယ်ပြည်တွင်းမှာရှိနေတဲ့လူတွေကသူ့ဟာသူထားဖြစ်နေကြတာသူစန္ဒာကိုသူတို့ရဲ့ကံကြမ္မာကိုသူတို့ဖန်တီးဖို့ကြိုးစားနေတာကျွန်တော်တို့ကဝိုင်းဝန်းကူညီပေးနေကြတာပဲရှိတယ်ဆိုလိုချင်တဲ့သဘောသည်အဖြေကရှင်းရှင်းလေးပဲအဖြေရှိရှင်းလေးပဲလူတိုင်းဟာကိုယ့်ကကြမှာကိုဖန်တီးနေတာလူတိုင်းကိုသဘောထားနဲ့ကိုဆုံးဖြတ်နေကြတာပြောချင်တာကကျောပိုင်ရှင်ကြီးများနဲ့ကျွန်ကြီးကျွန်ငယ်များသည်ဘရမမြန်မာနိုင်ငံကိုလွတ်လပ်ခွင့်ပေးမှာမဟုတ်ဘူးထုံနေကောင်ပဲ NUG အစိုးရကလည်းမြန်မာနိုင်ငံကိုဘရမကျောပိုင်ရှင်ကြီးများလက်ထက်ကိုထည့်လိုက်မှာမဟုတ်ဘူးပြောချင်တာကပြည်သူများအတူကာကွယ်မှာပဲဆိုလိုချင်တာကအဖြေရရှိရှင်းလေးပါအမေရိကန်ကလည်းအမေရိကန်သဘောဆုံးဖြတ်မှာပဲအခုအမေရိကန်နိုင်ငံအာဖဂန်နီစံနိုင်ငံကနေထွက်ခွာသွားတဲ့နေရာမှာအငင်းပွားမှုတွေအများကြီးဖြစ်တဲ့နေရာတစ်ခုကအမေရိကန်နိုင်ငံကအလုံးထွက်သွားစရာမလိုဘူးတချို့သောစစ်တပ်များကိုအာဖဂန်နီစံမှာထားခဲ့ပြီးသူအမေရိကန်နိုင်ငံကိုလာရောက်ချင်းချောင်းမဲ့လုံခြုံရေးများကိုတားဖို့အတွက်တချို့သောစစ်တပ်များထားခဲ့ဖို့လိုအပ်တယ်ဆိုတဲ့ရှုထောင့်ကနေအမြောက်များပြောဆိုနေကြတာပြောချင်တာကအမေရိကန်နိုင်ငံကနိုင်ငံတကာနိုင်ငံမှာစစ်တပ်ချထားပြီးသူ့နိုင်ငံမှာရှိတဲ့ဒီသူ့နိုင်ငံကိုလာရောက်တိုက်ခိုက်နိုင်တဲ့သူ့နိုင်ငံသူနိုင်ငံမသိဆုံးနေမှုအတွက်နိုင်ငံတစ်ခုမှာစစ်ရေးအရာလူပြောမယ်သူရဲ့စစ်တပ်ထားတာဖို့ဆိုတဲ့အတွေးခေါ်နှင့်အဲ့ဒီအတွေးခေါ်မလို့တော့ပဲတခြားနည်းနဲ့ဖြည့်ရှင်းမယ်ဆိုတဲ့ဒီမိုကရက်တစ်ပါတီဂျိုးဘိုင်ဒန်ရဲ့အတွေးခေါ်ပြိုင်ပွဲသူအမေရိကန်နိုင်ငံမှာအာဖဂန်ကိစ္စသည်အဲ့ဒီပြဿနာတပွဲကအမေရိကန်စစ်တပ်အနေငယ်အာဖဂန်မှာထားခဲ့ရမယ်အဲ့ဒါမှအမေရိကန်နိုင်ငံကိုလာရောက်ချင်းချောင်းမယ်မေဂန်နိုင်ငံသူနိုင်ငံသားများရဲ့အသက်များကိုလာရောက်ချင်းချောင်းမဲ့လူများကိုတားဆီးနိုင်မယ်ဆိုတဲ့အယူဝါဒနဲ့ဂျိုးဘိုက်တန်ရဲ့အယူဝါဒကအမေရိကန်နိုင်ငံကိုလာရောက်ချင်းချောင်းမဲ့လူများကိုတခြားနည်းနဲ့ဖြည့်ရှင်းလို့ရတယ်အဲ့ဒီနိုင်ငံမှာစစ်တပ်ဝင်ရောက်ဆွဲထားပြီးဖြည့်ရှင်းစရာမစိုးဘူးဖြည့်ရှင်းစရာမလိုဘူးဆိုတဲ့ရှူတောင်းနှစ်ခုကနေအခုသူတို့အငင်းပေါ်နေကြတာဒီသဘောတရားပဲဥမြန်မာနိုင်ငံရေးရတယ်လူတိုင်းမှာရှူတောက်မျိုးစုံရှိတယ်။ဒါပေမဲ့အဲ့ဒီရှူတောက်မျိုးစုံရှိရှိအမေရိကန်နိုင်ငံမှာတော့အာဖဂန်ကိစ္စနဲ့ပတ်သက်ပြီးအမေရိကန်နိုင်ငံရေးသမားတွေအမေရိကန်အစိုးရအထွန်းမှာကိုအမေရိကန်တပ်မတော်အထွန်းမှာကိုအမေရိကန်လွှတ်တော်များအထွန်းမှာကိုအမြင်မတူပါဘူး။သို့တော့တရားတစ်ခုကလက်ရှိအုပ်ချုပ်နေတဲ့သမ္မတသည်သူ့ရဲ့ policy အရသူ့အကောင်းဆုံးဆုံးဖြတ်ထားပဲဖြစ်တယ်။ဒီတွေယနေ့မြန်မာနိုင်ငံပြည်သူပြည်သားများမဲပေးထားသော
CRPH ကနေဖွဲ့စည်းထားသော NUG အစိုးရကသူအကောင်ဆုံးသူဆုံးဖြတ်လိုက်တာပဲဖြစ်တယ်ပြောချင်တာကအဖြေကရှင်းရှင်းလေးပါဘာကိုပြောချင်တာလဲယနေ့ဘယ်သူတွေဘာပြောပြောခုကိစ္စကိုပြင်ရှင်းရမှာမိသူတွေဘာပြောပြောယနေ့ပြည်တွင်းမှာဖြစ်ပျက်နေတဲ့ကိစ္စများသည်အရှိတရားပါနိုင်ငံတကာတန်ရေးတမန်ရေးအရာအမေရိကန်ကချစ်လျှောက်အများကြီးတန်ရေးတမန်ရေးပြည်ရဲ့ကိုပြပါလိမ့်မယ်ထိုနည်း၎င်းပဲ UK ကလည်းပြပါလိမ့်မယ်ထိုနည်း၎င်းပဲ EU ပဲပြပါလိမ့်မယ်ပြောချင်တာကကျွန်တော်တို့လှုပ်ရှားရှိတာကိုကျွန်တော်တို့ဆက်လက်လှုပ်ဆောင်ဖို့ပဲလိုအပ်တာကျွန်တော်တို့လှုပ်ရှားရှိတာကိုကျွန်တော်တို့ဆက်လက်လှုပ်ဆောင်မယ်ပြည်သူတွေအားလုံးကလည်းပြည်သူစံတာနဲ့အညီအားလုံးလှုပ်ဆောင်မယ်ဆိုရင်ကျွန်တော်တို့လူချင်းနဲ့ပန်းနိုင်ကိုရောက်ဖို့ရအောင်မယ်လို့ပြောကြားလို့ရင်အရေးတော်ပုံအောင်ပါမင်္ဂလာပါပြောပါစီသူတို့အဲ့လိုလာပြောတာပြောတာပြောသူတို့အဲ့လိုလာပြောချင်းသည်လေသူတို့ကိုယ်တိုင်သူတို့ကိုယ်တိုင်ကျွန်တော်တို့ပြောတဲ့စကားများကိုကြားတဲ့အတွက်သူတို့ကိုယ်တိုင်စဉ်းစားလို့ရမှာကျွန်တော်မနေ့ကပြောတဲ့အတိုင်းပဲသူတို့ကိုယ်သူတို့မေးလိုက်သူတို့ကိုသူတို့မေးလာတဲ့အချိန်မှာသူတို့စိတ်ထဲမှာတန်တရားရှိနေပြီဆိုရင်အဲ့ဒါ NGG ဘက်ကပါပါပါကြပါဒုတိယမဟုတ်ရင်တော့ပြောချင်တဲ့အတိုင်းပဲကျွန်တော်တို့နိုင်ငံမှာရှိတဲ့နိုင်ငံသူနိုင်ငံသားအများစု80ရာခိုင်နှုန်း90ရာခိုင်နှုန်းသဘောတရားနဲ့နိုင်ငံကိုသွားမှာဒါမှမဟုတ်ကျွန်တော်တို့နိုင်ရင်လူတိုင်းသက်ရှင်ရမှာပါအဲ့ဒီတော့ဥပြောတဲ့လူတွေကကျန်တဲ့လူတွေအားလုံးက justice တရားဥပဒေရအားလုံးရင်ဆိုင်ရမှာပါပြောချင်တာကကျွန်တော်တို့ဒီနိုင်ငံသူနိုင်ငံသားများကိုရေရှည်အဲ့ဒီလာပြောတဲ့လူတွေအားလုံးကိုကျွန်ပိုင်ရှင်ကြီးများကိုကျွန်ကြီးကျွန်ငယ်များရဲ့မျိုးဆက်များအားလုံးကောင်းမှုတွေဖန်တီးနေတာအမှန်တကယ်နိုင်ငံမှာမတရားလုပ်နေတာဘယ်သူလဲဆိုတာတနိုင်ငံလောက်ကလည်းသိတယ်တကဘာလုံးကလည်းသိတယ်တရုတ်ရုရှားကိုယ်တိုင်ကသိတာဒါကြောင့်တရုတ်ရုရှားကိုယ်တိုင်ကအထူးသဖြင့်တရုတ်ကဆိုရင်သူရဲ့နိုင်ငံရေးရည်တည်ချက်တွေပြောင်းလဲလာပါပြီမကြခင်မှာကျွန်တော်တို့ NDG အစိုးရနဲ့ကျွန်တော်တို့အစိုးရရဲ့အောင်မြင်မှုတွေရလာတာနဲ့အမျှတရုတ်ရုရှားကကုလသမဂ္ဂစင်ပြေပေါ်မှာလေတံပြောင်းသွားကြမယ်ဆိုတာအားလုံးစောင့်ကြည့်ကြပါပြောချင်တာကမကြခင်တရုတ်ရုရှားကိုယ်တိုင်ကစလေတံပြောင်းသွားမယ်ဆိုတာစောင့်ကြည့်ကြပါအဲ့ဒါကမ္ဘာတန်ရေးတမန်ရေးပါကျွန်တော်တို့ပြည်သူများမှအင်အားရှိလာပြီးကျွန်တော်တို့ပြည်သူများအားလုံးအောင်ပွဲနီးလာတာနဲ့အမျှပြည်ရုရှားလေတံတွေပြောင်းသွားမယ်ပြည်တွင်းမှာရှိတဲ့ကျွန်ကြီးကျွန်ငယ်များတွေလည်းအဲ့ဒီချိန်ကျရင်စဉ်းစားပါအချိန်မီရွာသေးတယ်ပြည်သူရေဝင်ကိုဝင်ပါအခုလာပြောနေတဲ့လူများအထူးသဖြင့်ကနတော်ကလူပြောနေတဲ့လူသူတို့ရဲ့သားစဉ်မြေဆက်ကောင်းစားမဲ့နိုင်ငံမှာအဲ့ဒီသူတို့အားကိုးနေတဲ့ကျွန်ပိုင်ရှင်ကြီးများကိုတိုင်သူတို့သားသမီးများကိုကျွန်တော်ပြောတဲ့အနောက်နိုင်ငံများကိုလွှတ်ပြီးအဲ့ဒီစနစ်ရဲ့အရသာကိုလာရောက်ခံစားခိုင်းနေတာပါပြောချင်တာကသူတို့ကိုယ်တိုင်သွားဖို့နေရသည်သူတို့ကိုယ်တိုင်ရွေးချယ်ထားတဲ့နိုင်ငံသည်သူတို့သားသမီးများကိုရွေးချယ်ထားတဲ့နိုင်ငံသည်စနစ်ကောင်းတဲ့နိုင်ငံကိုရွေးချယ်ထားတာအဲ့ဒီစနစ်ကိုကျွန်တော်တို့ကကျွန်တော်တို့နိုင်ငံမှာတည်ဆောက်ဖို့အတွက်ကြိုးစားနေတာဆိုလိုချင်တာကကျွန်တော်တို့ဒီ NUG အစိုးရရဲ့ဆုံးဖြတ်ချက်ဖြစ်တဲ့အတွက်ဆုံးဖြတ်ချက်အတိုင်းကျွန်တော်တို့ဒီမှန်ကန်တဲ့ဆုံးဖြတ်ချက်ကိုသွားနေတယ်ဆိုတဲ့အကြောင်းကိုပြောကြားလို့ရင်အရေးတော်ကိုနိုင်ကိုနိုင်ရပြီသူတို့ကတော့ပြောချင်တာကအမေရိကန်ကဘာပြောတယ် UK ကဘာပြောအဲ့ဒါသံရေးတမန်ရေးပါရုရှားကဘာပြောသလိုပဲကိုယ်လည်းဘာပြောတာပဲအဓိကကကြီးကျွန်ကြီးကျွန်ငယ်များဟာရှင်ပိုင်ရှင်ကြီးများဟာသူတို့ကိုယ်တိုင်အင်အားကိုယုံကြည်တဲ့အတွက်အင်အားချင်းရှိမှအင်အားချင်းပြမှအင်အားကြီးညီမသူတို့ရဲ့သဘောထားတွေဘာတွေဖြစ်လာမလဲဆိုတာကျွန်တော်တို့ဆက်လက်စောင့်ကြည့်ကြတော့ဘူးအလုံးမင်္ဂလာပါအရေးတော်ဘုံနိုင်ကိုနိုင်ရမည်နိုင်လဲနိုင်နေပြီအလုံးမင်္ဂလာပါမင်္ဂလာပါကျွန်တော်တို့ NUG ကနိုင်ကိုနိုင်မှာဘတော်မှမရှုံးဘူးကျွန်တော်တို့ပြည်သူကနိုင်ကိုနိုင်မှာဘတော်မှမရှုံးဘူးအမှန်တရားသည်ဓမ္မသည်အမြဲတမ်းနိုင်ပါလေမင်္ဂလာပါခင်ဗျာမင်္ဂလာပါ